အိန္ဒိယဟာတရုတ်နယ်စပ်အနီးမှာနိုင်ငံရဲ့အရှေ့ဆုံးတရားကိုဖွင့်လှစ်လိုက်ပါတယ်။ဒီလိုဖွင့်လှစ်မှုမှာထိရှားလွယ်တဲ့ဒေသမှာသူ့ရဲ့ကာကွယ်ရေးကိုမြင့်တင်တဲ့လုပ်ရက်တစ်ခုဖြစ်တယ်လို့ရှုမြင်လျက်ရှိကြပါတယ်။အာတန်ပြည်နယ်နဲ့အာရူရာချေပရာဒိရှ်ပြည်နယ်တို့ကိုဆက်သွယ်ပေးမယ်။မြမပௌဒရမြစ်ပေါ်က 9.8 မိုင်ရှည်လျားတဲ့ဒေါ်လာစာဒီယာတရားကိုဝန်ကြီးချုပ်နာရန်ဒရာမိုဒီကသူ့ရဲ့ဝန်ကြီးချုပ်တပ်တန်း3နှစ်ပြည့်အထိမ်းအမှတ်အဖြစ်ဖွင့်လှစ်ပေးခဲ့တာဖြစ်တယ်လို့သိရပါဗျ။အလေးချိန်တန်60ရှိတဲ့တင်ကားတောင်ဖြတ်တန်းနိုင်အောင်တရားကိုတိစောက်ထားတာဖြစ်တယ်လို့အိန္ဒိယမီဒီယာတွေကအလေးပေးဖော်ပြခဲ့ကြပါဗျ။ဝင်ကြီးချုပ်နာရန်ဒရာမိုဒီကဘာအိန္ဒိယကုမ္ပဏီနဲ့ချိတ်ဆက်မဲ့ပြည်내ခုနှစ်ခုပါဝင်တဲ့ဝေးလံတဲ့ဒေသတွေမှာလမ်းမဆက်သွယ်ရေးတိုးတက်စီဖို့အကောင့်တွေပေါ်ဆောင်ရွက်နေတာဖြစ်ပြီးလေးကိုင်းတပ်ဖွဲ့အုံမိုးထားတဲ့နေမျိုးကိုချိတ်ဆက်တာလည်းဖြစ်တယ်လို့ဆိုပါရယ်။ဒီတရားဟာအချိန်ကုန်ငွေကုန်တက်တာစီမဲ့အပြင်အာတန်နဲ့အာရိုနာချေကပြည်သူတွေအတွက်လည်းစီးပွားရေးအတွက်ချေကိုက်စီမဲ့တော်လှန်ပြောင်းလဲမှုအသစ်ကိုလည်းဖြစ်ထွန်းစီမှာဖြစ်တယ်လို့ဝင်ကြီးချုပ်နာရန်ဒရာမိုဒီကပြောကြပါရယ်။တောတောင်ထူထပ်တဲ့အာရိုနာချေပရာဒိရှ်မှာရှိတဲ့ဒီတရားဟာအာတန်စီကွက်တွေကိုကောက်ပဲသီးနှံနဲ့ဆေးဘက်ဝင်အပင်တွေပို့ဆောင်ဖို့ထောက်ကူပြုမှာဖြစ်တယ်လို့သူကဆက်လက်ပြောကြားခဲ့ပါတယ်။အမေရိကန်ဒေါ်လာ318တန်းကုန်ကြတဲ့အဲ့ဒီတရားစီမံကိန်းဟာဒေသတွင်းမှာအိန္ဒိယရဲ့ကာကွယ်ရေးကိုတောင့်တင်းကျလိစေလိမ့်မယ်လို့ကြွမ်းကျင်သူတွေကပြောပါတယ်။ဒီလိုဖွင့်လှစ်မှုမှာထိရှားလွယ်တဲ့ဒေသမှာသူ့ရဲ့ကာကွယ်ရေးကိုမြင့်တင်တဲ့လုပ်ရက်တစ်ခုဖြစ်တယ်လို့ရှုမြင်လျက်ရှိကြပါတယ်။အရင်ကအကြက်တဲပေါ်ရင်အချိန်မီတွားရောက်ဖို့မလွယ်တဲ့နေရာတွေကိုဒီတရားကနေတွားလို့ရတော့မှာပါ။တရုတ်ကိုတံပြန်ထိမှုအိန္ဒိယကလက်ဦးမှုရယူတဲ့လိုရဖြစ်ပြီးဥတီချမ်းမှန်ကန်တဲ့ခြေလှမ်းတရက်ဖြစ်ပါလေလို့ New Delhi အကြက်တဲစီမံခန့်ခွဲမှု Institute ကကာကွယ်သူတေသနာအဖွဲ့ဝင် Ajit Singh က AFP ကိုပြောပါရယ်အဆိုရဟာအာရူနာချေပရာဒိရှ်ပြည်နယ်ရဲ့အရှေ့ပိုင်းနဲ့အနောက်ပိုင်းကိုဆက်သွယ်မဲ့ကီလိုမီတာ2000ရှည်လျားတဲ့အဝေးပြေးကားလမ်းလေးတည်ဆောက်လျက်ရှိပြီးကုန်ကြမ်းစရိတ်ဒေါ်လာ6ဘီလီယံရှိမယ်လို့ခန့်မှန်းထားပါရယ်အရင်အဆိုရတွေကတော့နေဆက်နာမှာလမ်းဖောက်ဖို့ငင်းဆန်ခဲ့တယ်လို့ဆိုပါရယ်အဲ့ဒီလမ်းတွေကိုတရုတ်တပ်တွေကအသုံးပြုသွားမှာကိုစိုးရိမ်တာကြောင့်ဖြစ်တယ်လို့သိရပါဗျ။